Hello အားလုံးပဲမင်္ဂလာပါ MITTC ရန်ကုန်ကွန်ပျူတာတင်တဲ့ကျောင်းကနေကြိုဆိုလိုက်ပါတယ်ဒီမှာခုနေ့ရှင်းပြမယ့်သင်ခန်းစာကတော့ Revolution CC 2021ထဲမှာညီမဒီမှာ edit ထဲမှာရှိရ face အကြောင်းရယ် stroke အကြောင်းရယ် image ထဲမှာရှိရဒီမှာ image size အကြောင်းရယ် canvas size အကြောင်းရယ် image rotation အကြောင်းရယ်ရှင်းပြပေါ်မှာဖြစ်ပါတယ်နောက်တစ်ခုကတော့ filter ထဲမှာရှိရဒီမှာ veranda ထဲမှာရှိတဲ့အကြောင်းလေးတွေကိုရှင်းပြပေးတော့မှာဖြစ်ပါတယ်အရင်ဦးဆုံးညီမရှင်းပြပေးမယ့်သင်ခန်းစာကတော့ဒီမှာအဲ့ဒီထဲမှာရှိတဲ့ face အကြောင်းကိုရှင်းပြပေးတော့မှာဖြစ်ပါတယ်အဲ့ဒီထဲမှာဖြစ်ရှိတဲ့ face အကြောင်းကိုရှင်းပြပေးတော့ဖြစ်တဲ့အတွက် face ကတော့သူက color တွေကိုဒီမှာမိမိမလိုတဲ့နေရာလေးတွေကိုအစားထိုးတဲ့နေရာလေးမှာအသုံးပြုပါတယ်ဥပမာဒီဥစ္စာလေးဒီနေရာမီးကြောင်းလေးကိုအစားဘေးက color တွေနဲ့စားထိုးခြင်းနဲ့ဆိုရင်တော့ဒီမှာသူ့ကိုစမန်ဒီမှာ we can color market tool လေးနဲ့ select ပေးထားပါမယ် select မပေးဘူးဆိုရင်ဘယ်လိုဖြစ်မလဲဆိုတော့ကြည့်ပါမယ်edit ထဲမှာရှိတဲ့ fill ကိုနှိပ်ပေးလိုက်ပါမယ် keyboard ပွားဆိုရင်တော့ CF5 ကိုနှိပ်ပေးလို့ရပါတယ်ဒီမှာတော့မိမိဒီကွန်းနဲ့မှာတော့မိမိလိုဒီလိုမီကလာကိုရွေးပေးလို့ရပါတယ်ဒီလို foreground color ဆိုရင်တော့ foreground color ကိုရွေးပေးလို့ရပါတယ်ဒီမှာ background ဆိုရင်တော့ background color လေးကိုရွေးပေးလို့ရပါတယ် color ဒါမှမဟုတ် color လား color ကတော့မိမိချက်တဲ့ color ရွေးပေးလို့ရပါတယ်ကွန်းနဲ့အဝေးကတော့ဘေးရဟာတွေနဲ့မလိုတဲ့နေရာလေးကိုစားထုတ်သွားတာဖြစ်ပါတယ်pattern ကတော့သူကပေါက်ထဲမှာရှိနေတဲ့အရာလေးတွေကိုစားထုတ်ပြီးသွားတာဖြစ်ပါတယ် history ကတော့ပင်ကိုတိုင်းပြန်ပြီးဖြစ်ချင်တယ်ဆိုရင်တော့ပင်ကို history ကိုရေးပြရပါတယ် black ဆိုရင်တော့အနက်ရောင်ပါ90ရာခိုင်နှုန်း gray ဆိုရင်တော့မီးခိုးရောင်လေးဖြစ်ပါတယ် white ကတော့အဖြူရောင်လေးပါညီမတို့ကအရင်ဆုံး foreground color လေးကိုရှင်းပြပေးပါမယ် okay ကိုနှိပ်ပေးလိုက်ပါမယ်ဟောဒါဆိုရင်တော့ဘာလို့သူကတစ်ခုလုံးပေါ်လာလဲဆိုတော့သူကဒီမှာသူက select မှတ်ထားပေးလို့ဖြစ်ပါတယ်မိမိပြုလုပ်မှုနေရာလေးကို select မှတ်ပေးထားမှရမှာဖြစ်ပါတယ် select မှတ်မယ်ဆိုရင်တော့ဒီမှာ you can color market tool လေးနဲ့သူကို select မှတ်ပေးလိုက်ပါမယ်edit ကနေပြီးတော့ဒီမှာ fill ကိုနှိပ်ပေးလိုက်ပါတယ်ဒီမှာ background ကိုရွေးပေးလိုက်ပါမယ် okay ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့သူက background မှာရှိနေတဲ့ color လေးကိုဝင်သွားတာဖြစ်ပါတယ် edit ကနေပြီးတော့ fill ကိုနှိပ်ပေးလိုက်ပါတယ်ဒီမှာတော့ color ရွေးပေးပါမယ် color မှာဆိုရင်တော့မြင်းကျက်တဲ့ color လေးကိုရွေးပေးလို့ရပါတယ် okay ကိုနှိပ်ပေးလိုက်ပါမယ်ဒီမှာ obviously ကတော့မိမိလိုတက်ထားလို့ရပါတယ်တရားဆိုရင်တော့အပြစ်ပေါ်သွားမှာပေါ့နော်တရားမထားပဲ20လောက်ပဲထားကြည့်လိုက်ပါမယ် okay ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့သူကအပြစ်မပေါ်ဘဲနဲ့20ရာခိုင်နှုန်းလောက်ပဲပေါ်သွားတာဖြစ်ပါတယ် edit ကနေပြီးတော့ fill ကိုထည့်လိုက်ပါမယ်တရားရာခိုင်နှုန်းပြန်ပြီးထားလိုက်ပါမယ်ဒီ color နေရာမှာတော့ pattern ကိုပြန်ပြီးတော့ယူလိုက်ပါမယ် pattern ဆိုရင်တော့ဒီမှာမိမိကြိုက်တဲ့ pattern လေးတွေလိုက်ပြီးယူပေးလို့ရပါတယ်ဒီမှာဒီ pattern လေးကိုလုပ်ပြပါမယ် okay ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့သူကဒီမှာ pattern လေးအစဝင်သွားတာဖြစ်ပါတယ်ဒီမှာ edit ထဲက fill ကိုထပ်ပြီးနှိပ်လိုက်ပါမယ်ဒီမှာ ကိုနဲ့အဝေးကိုပြန်ပြီးထပ်လိုက်ပါမယ် okay ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့သူကဒီမှာမီးတီးရာလေးရမရှိတော့ပါဘူးဘေးကအရာတွေနဲ့စားထုတ်သွားတာဖြစ်ပါတယ်သူ့ကိုပင်ကိုတိုင်းပြန်ပြီးတော့ထားချင်တယ်ဆိုရင်တော့ edit ကနေပြီးတော့ fill ကိုပြန်ပြီးနှိပ်လိုက်ပါမယ်ဒီမှာတော့ history ကိုရွေးပြလိုက်ပါမယ် okay ကိုနှိပ်ပြလိုက်ပါမယ်ဒါဆိုရင်တော့သူကပင်ကိုတိုင်းပြန်ပြီးဖြစ်သွားတာကိုတွေ့ရပါမယ် edit ကနေပြီးတော့ fill ကိုထပ်ပြီးတော့နှိပ်လိုက်ပါမယ်ဒီမှာ black ကိုရွေးပြလိုက်ပါမယ် okay ကိုနှိပ်ကြည့်ပါမယ်ဒါဆိုရင်တော့သူကအနက်ရောင်လေးဝင်သွားတာဖြစ်ပါတယ် edit fill ထပ်ပြီးတော့နှိပ်လိုက်ပါမယ်ဒီမှာ90ရာခိုင်နှုန်းကိုယူပြီးမယ်ဆိုရင်တော့ဒီကဒီမှာမီးခိုးရောင်လေးပဲမြင်ရမှာဖြစ်ပါတယ်ဒီမှာ white ကိုယူပြီးမယ်ဆိုရင်တော့အဖြူရောင်ဝင်သွားမှာဖြစ်ပါတယ်ငါတို့ကသူ့ကိုဘေးကအရာတွေနဲ့စားထုတ်သွားမှာဖြစ်တဲ့အတွက် edit ကနေတော့ fill ကိုနှိပ်ပေးလိုက်ပါမယ်ဒီမှာတော့ကိုနဲ့အဝေးကိုယူပေးရပါမယ်ဒီ opacity မှာတော့မိမိလိုတော့ထားပေးလို့ရပါတယ်ညီမကတော့တရားပဲထားလိုက်ပါမယ် okay ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့သူကဒီမှာတွေ့ရမှာမဟုတ်တော့ပါဘူးဘေးရရာပြန်စားထုတ်ရတာဖြစ်ပါတယ် session ဖြောက်မယ်ဆိုရင်တော့ keyboard က control ရဲ့ D နဲ့ session ဖြောက်ပေးလို့ရပါတယ်သူ့ကိုလည်းစားထုတ်ကြည့်လိုက်ပါမယ် edit ကနေပြီး fill ကိုနှိပ်ပေးလိုက်ပါတယ်ကိုနဲ့ယူပေးပါမယ် okay ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့သူကမီးတီးမရှိတော့ပါဘူးဘေးရရာပြန်စားထုတ်ရတာဖြစ်ပါတယ်သူ့ကိုပင်ကိုတိုင်းပြန်ပြီးဖြစ်ချင်တယ်ဆိုရင်တော့ဒီမှာ edit ကနေပြီးတော့ fill ကိုပြန်ပြီးလာလိုက်ပါတယ်ဒီမှာ history ကိုပြန်ပြီးရွေးပေးလိုက်ပါမယ် okay ကိုနှိပ်ပေးပါတယ်ဒါဆိုရင်တော့သူကပင်ကိုတိုင်းပြန်ပြီးဖြစ်သွားပါပြီနောက်တစ်ခုကတော့ stroke ကြောင့်ရှင်းပြပေးသွားမှာဖြစ်ပါတယ် stroke ကြောင့်ရှင်းပြမှာဖြစ်တဲ့အတွက်ဒီပုံလေးကို stroke အရင်ဆုံးကုတ်ပြပါမယ်
stroke ကိုမယ်ဆိုရင်တော့သူကဒီမှာမလင်းပါဘူး။ဘာကြောင့်လဲဆိုတော့သူဆက်လက်မှတ်ထားပေးလို့ဖြစ်ပါတယ်။အဲ့ဒီအတွက်ညီမတို့ကဒီပုံလေးကိုအရင်ဆုံးဆက်လက်မှတ်ပေးလိုက်ပါမယ်။ ဒီကန်ကူလာ market 2လေးနဲ့ဆက်လက်မှတ်ပေးလိုက်တာဖြစ်ပါတယ်ဒီမှာ edit သွားလိုက်ပါမယ်စထုတ်ကိုနှိပ်ပြီးလို့ရပါတယ်ဒီ color မှာတော့မိမိကြိုက်တဲ့ color လေးကိုရွေးပေးလို့ရပါတယ်အပြာရောင်လေးပဲထားပေးလိုက်ပါမယ် okay ကိုနှိပ်ပေးလိုက်ပါမယ်ဒီ width မှာတော့မိမိကြိုက်တဲ့လောက်ထားလို့ရပါတယ် inside ပါအဲ့ဆိုရင်တော့သူကအထဲထဲကိုစတုပ်ကဝင်တော့မှာဖြစ်ပါတယ်ဒီ KV စင်တာကိုရွေးပေးမယ်ဆိုရင်တော့ဒီကမြင်းချောင်းရဲ့အလဲကောင်မှာဝင်တော့မှာဖြစ်ပါတယ် outside ဆိုရင်တော့သူကဒီအပြင်ဒီစတုပ်ကုတ်ထားတဲ့အပြင်ဘက်ကိုသူကရောက်တော့မှာဖြစ်ပါတယ်အင်းတော့ inside ကိုရွေးပြီးတော့ကြည့်ပါမယ် okay ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့သူကဒီမှာ select ရဲ့အတွင်းဘက်ကိုဝင်တော့တာဖြစ်ပါတယ် control Z နဲ့နောက်ပြန်ဆုပ်ကြည့်ပါမယ်edit ကနေပြီး stroke ကိုပြန်ပြီးနှိပ်ပြီးပါမယ်စင်တာကိုရွေးပေးကြည့်ပါမယ်ဒီမှာတော့ခုနှစ်လောက်ထားလိုက်ပါမယ် okay ကိုနှိပ်ပေးလို့ရတယ်လို့ keyboard ပေါ်က enter လေးခောက်ပေးလို့ရပါတယ်ဒါဆိုရင်တော့သူကဒီမှာ select ရဲ့အပြင်နဲ့အတွင်းနဲ့ကိုမျှပြီးတော့ဝင်သွားတာဖြစ်ပါတယ် edit ကနေပြီးတော့ stroke ဒီမှာ outside ကိုရွေးမယ်ဆိုရင်တော့သူကဒီတိုင်းလေးလုပ်မယ်ဆိုရင်တော့သူကမြင်ရမှာမဟုတ်ပါဘူးဒါကြောင့်လဲဆိုတော့သူကအပြင်မှာဝင်သွားတာအပြင်ရဲ့ color လေးနဲ့ဖုံးသွားလို့ဖြစ်ပါတယ်အဲ့ဒီအတွက်သူ့ကိုဒီနားလောက်မှာ select မှတ်ပေးထားလိုက်ပါမယ် edit ကနေပြီးတော့ stroke ကိုနှိပ်ပေးလိုက်ပါမယ် outside ကိုရွေးပေးထားပါတယ် okay ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့သူကဒီမှာ select ရဲ့အပြင်ဘက်ကိုသူက select stroke လေးဝင်သွားတာဖြစ်ပါတယ်ဒါဆိုရင်တော့ stroke ကြောင့်နားလည်မယ်ထင်ပါတယ်နောက်တစ်ခုကတော့ image ထဲမှာရှိနေတဲ့ image site ကြောင်းရဲ့ canvas site ကြောင်းရဲ့ရှင်းပြပေးသွားမှာဖြစ်ပါတယ်အင်းဆုံးဒီပုံရဲ့ site ကိုသိကျင်တယ်ဆိုရင်တော့ image ရပြီးတော့ image site ကိုနှိပ်ပေးလို့ရပါတယ် keyboard ဘူဟာဆိုရင်တော့ order ရဲ့ control ရဲ့ I ကိုနှိပ်ပေးလို့ရပါတယ်ဒီမှာတော့ဒါကတော့သူ့ရဲ့ bingo site ပါညီမတို့ထပ်ပြီးပြင်ကျင်တယ်ဆိုရင်တော့သူ့မှာအမှန်ဖြုတ်မယ်ဆိုရင်တော့သူကအကုန်လုံးကိုမှာနှိမ့်ချိတ်ပေးတော့တာဖြစ်တဲ့အတွက်မပူ bingo ပုံပြည့်စည်သွားမှာမပူရပါဘူးတကယ်လို့ဒီမှာအမှန်ချစ်ထားမယ်ဆိုရင်တော့ဒီမှာတော့တစ်စက်လောက်အရင်တော့ရိုက်ထည့်လိုက်ပါမယ်ဒီမှာတော့လေးလောက်ပဲရိုက်ထားလိုက်ပါမယ်resolution မှာတော့မိမိလိုတော့ထားလို့ရပါတယ်100လောက်ထားကြည့်လိုက်ပါမယ် okay ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့သူကဒီမှာဒါကတော့ bingo ပုံထဲနဲ့သေးတော့တာကိုတွေ့ရပါတယ် control Z နဲ့ပြန်ပြီးဆုပ်ကြည့်ပါမယ်ဒါကတော့ bingo ပုံပါ image ရနေပြီးတော့ image site ကိုထပ်ပြီးနှိပ်ပါမယ်ဒီမှာ12လောက်ထားကြည့်လိုက်ပါမယ်ဒီမှာ14ထားလိုက်ပါမယ်resolutionကတော့200လောက်ထားကြည့်လိုက်ပါမယ် okay ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့သူကဒီမှာပို့ပြီးတော့မျက်နှာလေးကြည်ပြီးတော့ပုံကပို့ပြီးတော့ကြည်သွားတာကိုတွေ့ရပါတယ် control Z နဲ့နောက်ပြန်ဆုပ်လိုက်ပါမယ် image ရနေပြီးတော့ image site ကိုနှိပ်ပေးလိုက်ပါမယ်ဒီမှာတော့6ကိုရိုက်ထည့်လိုက်ပါမယ်ဒီမှာတော့ full လေးကိုရိုက်ထည့်လိုက်ပါမယ် resolution 300ထားလိုက်ပါမယ်ဒီမှာတော့ inch ကိုရွေးပေးလို့ရပါတယ်ဒီမှာတော့ original site ကိုရွေးပေးလို့ရတယ်လို့ဒီတိုင်းလေးပဲထားလိုက်ပါမယ် okay ကိုနှိပ်ပေးလိုက်ပါမယ်မှာသူကတော့နည်းနည်းလေးဝါတော့တာကိုတွေ့ရပါတယ်ဒါကတော့ image site ပါ image site ကတော့မိမိလိုပြင်လို့ရပါတယ်ဒီမှာအမှန်ဖြုတ်ထားမယ်ဆိုရင်တော့သူကဒီအပြင်က resolution တွေ height တွေ width တွေကိုပျက်စီးမှာစိတ်မပူရပါဘူးတကယ်လို့အမှန်လေးကိုမချစ်ထားမယ်ဆိုရင်တော့ဒီဘက်ဒီမှာမိမိပြင်ကြည့်သလိုပြင်လို့ရပါတယ်နောက်တစ်ခုကတော့ဒီမှာ image ထဲမှာရှိနေတဲ့ canvas site အကြောင်းကိုရှင်းပြပါဖြစ်ပါတယ် keyboard ဘူဟာဆိုရင်တော့ order ရဲ့ control ရဲ့ C ကိုနှိပ်ပေးလို့ရပါတယ်နှိပ်ကြည့်လိုက်ပါမယ်သူကတော့ဒီမှာမိမိလိုလောက်ထားပေးလို့ရပါတယ်တကယ်လို့ file လောက်ထားမယ်ဆိုတော့ဒီမှာလည်း file လောက်ထားကြည့်လိုက်ပါမယ်ဒီဒါကတော့သူ့ရဲ့ color ရွေးပေးရပါမယ် color ကတော့မိမိလိုချင်တဲ့ color ရွေးပေးလို့ရပါတယ်တကယ်လို့ foreground ကိုရွေးမယ်ဆိုရင်တော့ foreground color လေးဝင်သွားမှာဖြစ်ပါတယ် background ကိုရွေးပေးမယ်ဆိုရင်တော့ background မှာထည့်ထားတဲ့ color လေးဝင်သွားမှာဖြစ်ပါတယ် white ဆိုရင်တော့အပြူရောင် black ကတော့အနက်ရောင် gray
ဘီကိုရောင်ဒါမှမဟုတ်အာသာလာတခြားရောင်လေးပေါ့နော်တခြားရောင်လေးမိမိလိုချင်တဲ့ color လေးတွေကိုရွေးပြီးတော့ထည့်ပေးလို့ရပါတယ်ဒီရောင်လေးထားလိုက်ပါမယ် okay ကိုနှိပ်ပေးလိုက်ပါမယ် okay နှိပ်ကြည့်လိုက်ပါမယ်ဒါဆိုရင်တော့သူက50ရာခိုင်50 sorry ငါထားဖိုက်ထားတာဖြစ်တဲ့အတွက်သူကဒီမှာအပြင်ကိုငါလက်မပို့ပြီးတော့ဝင်တော့တာဖြစ်ပါတယ်ကိုထိုးစက်နဲ့နောက်ပြန်ဆက်ကြည့်လိုက်ပါမယ် image တွေကနေပြီးတော့ camera set ကိုနှိပ်ကြည့်လိုက်ပါမယ်ဒီနေရာမှာ minus 5လေးရေးကြည့်လိုက်ပါမယ်ဒီမှာလည်း minus 5ရေးကြည့်လိုက်ပါမယ် okay ကိုနှိပ်ကြည့်လိုက်ပါမယ်အဲဆိုရင်တော့သူကဒီမှာအပြင်ကို minus ပေါ့နော် minus 5ပြတ်ထွက်သွားတာဖြစ်ပါတယ် control Z နဲ့နောက်ပြန်ဆုပ်လိုက်ပါမယ် image ရပြီးတော့ camera side ကိုနှိပ်ကြည့်လိုက်ပါမယ်ဒီမှာတော့4လောက်ထားလိုက်ပါမယ်ဒီမှာ2လောက်ထားလိုက်ပါမယ်ဒီမှာတော့အမှန်မချစ်ဘူးဆိုရင်တော့မရပါဘူးအမှန်လေးချစ်ပေးထားပါမယ်ဒီမှာတော့မိမိလိုသလိုဒီကဲတော့ဒီဘက်ကိုဒီမြလေးရွေးပေးထားမယ်ဆိုရင်တော့သူကဒီဘက်တစ်ချမ်းကိုကလာဝင်မှာမဟုတ်ပါဘူးတခြားဘက်တွေပဲကလာဝင်တော့ပါလိမ့်မယ်ဒီမှာကလာဒီနာကိုနှိပ်ထားမယ်ဆိုရင်တော့သူကဒီအပေါ်ပိုင်းကိုကလာဝင်မှာမဟုတ်ပါဘူးကဲလို့စမ်းပြီးတော့ကြည့်လိုက်ပါမယ် okay ကိုနှိပ်ကြည့်လိုက်ပါမယ်ဒါဆိုရင်တော့သူကဒီမှာဒီဘက်ကိုကလာမဝင်ပါဘူးဒါကြောင့်လို့ဆိုတော့သူကခုနကတော့ဒီနားမှာသူ့ကိုရွေးပေးထားလို့ဖြစ်ပါတယ်တကယ်လို့သူ့ကိုရွေးပေးထားမယ်ဒီနားမှာတော့မိမိကြိုက်တဲ့ color လေးရွေးပေးလိုက်ပါမယ် foreground ကိုရွေးပေးလိုက်ပါမယ်ဒီမှာမိမိလိုသလောက်ရိုက်ထည့်လို့ရပါတယ်ဒီမှာတော့ file လောက်ရိုက်ထည့်လိုက်ပါမယ် okay ကိုနှိပ်ပြီးပါမယ်အဲဆိုရင်တော့သူကအပေါ်ပိုင်းကိုမဝင်ပါဘူးအောက်ပိုင်းပဲဝင်သွားတာဖြစ်ပါတယ်အကြောက်လဲဆိုတော့သူကဒီနားမှာဒီလိုနေရာဒီလိုမျိုးရွေးထားလိုက်လို့ဖြစ်ပါတယ်အောက်ကိုတကယ်လို့ရွေးထားမယ်ဆိုရင်လည်း okay ကိုနှိပ်ကြည့်လိုက်ပါမယ်sorry ဒီမှာ2လောက်ရိုက်ထည့်လိုက်ပါမယ်ဒီမှာတော့အောက်ဘက်ကိုရွေးထားလိုက်ပါမယ် okay ကိုနှိပ်ကြည့်လိုက်ပါမယ်ဒါဆိုရင်တော့သူဟာအပေါ်ပိုင်းကိုပဲ color ဝင်သွားတာဖြစ်ပါတယ်အောက်ဘက်ကိုတော့ color ဝင်မဟုတ်ပါဘူးဒါကတော့ image site ပါနောက်တစ်ခုကတော့ဒီမှာ image rotation ကြောင်းကိုရှင်းပြပြီးတော့မှာဖြစ်ပါတယ် image rotation နဲ့မှာ180 degree ဆိုရင်တော့သူကဒီလိုထောက်ထိုးပုံစံလေးဖြစ်သွားတာဖြစ်ပါတယ် image rotation 90 degree clockwise ဆိုရင်တော့သူကဒီမှာနိုင်လက်တံလို့လှည့်သွားတာဖြစ်ပါတယ် image rotation 90 counter clockwise ဆိုရင်တော့ပင်ကိုတိုင်းဖြစ်သွားပါတယ် image rotation 90 counter clockwise ကိုကြည့်လိုက်ပါမယ်သူကတော့နိုင်လက်တံလေးတွေကမိနစ်လက်တံလေးလိုပဲလှည့်သွားတာဖြစ်ပါတယ် image rotation ဒီမှာဒါကတော့မိမိလိုသလိုရိုက်ထည့်ပေးလို့ရပါတယ် image rotation နဲ့မှာ face camera horizontal ကိုရွေးပြီးမယ်ဆိုရင်တော့သူကဘယ်ဘက်ကိုဆွဲထားတာညာဘက်ကိုရောက်သွားပါတယ်တကယ်လို့ဒီဘက်ကနေဒီဘက်ကိုပြန်ပြီးရောက်ချင်တယ်ဆိုရင်တော့ image rotation face camera horizontal ကိုနှိပ်ပြီးလို့ရပါတယ်ဒါဆိုရင်တော့သူကပင်ကိုတိုက်ပြန်ဖြစ်သွားပါတယ် image rotation နဲ့ကဒီမှာ face camera vertical ဆိုရင်တော့သူကဇောက်ထိုးပုံစံလေးဖြစ်သွားပါတယ်ပင်ကိုတိုက်ပြန်ဖြစ်ချင်တယ်ဆိုရင်တော့ image rotation face camera vertical ကိုပြန်ပြီးတော့နှိပ်ပေးလိုက်ပါဒါဆိုရင်တော့သူကပင်ကိုတိုက်လေးပြန်ဖြစ်သွားပါတယ်နောက်တစ်ခုကတော့ဒီမှာဒီပုံလေးကိုရှင်းပြပါဖြစ်ပါတယ်သူကတော့ filter ထဲမှာရှိနေတယ် render ထဲမှာရှိနေတဲ့အကြောင်းကြီးကိုရှင်းပြပြီးတော့မှာဖြစ်ပါတယ် render ထဲမှာအရင်ဆုံးညီမကဒီမှာ class ကိုအရင်ဆုံးရှင်းပြမှာဖြစ်ပါတယ် class ကတော့ဒီမှာမိမိကြိုက်တဲ့ color လေးကိုအရင်ဆုံးရွေးပေးရပါမယ်သူကတော့တိတ်လေးစောက်လုပ်ရှင်းတဲ့အခါမှာအသုံးပြုပါတယ်ဒီမှာပြောင်းလို့ရွေးပေးပါမယ်ဒီအောက်မှာတော့မိမိကြိုက်တဲ့ color လေးရွေးပေးလို့ရပါတယ်အပြောင်းလေးပဲထားလိုက်ပါမယ် okay နှိပ်ပေးပါမယ် filter ထဲမှာရှိနေတဲ့ render ရှိနေတဲ့ class ကိုနှိပ်ပေးလို့ရပါတယ်အဲဆိုတော့သူကဒီမှာမိုးသားပုံစံလေးဒီချောက်သွားတာဖြစ်ပါတယ်ဒီမှာတော့ညီမအပြောင်းလေးရယ် background color မှာရောအပြောင်းလေးရယ်ရွေးပေးထားတာဖြစ်တဲ့ကြောင့်သူကလူပုံစံမျိုးလေးရသွားတာဖြစ်ပါတယ်တကယ်လို့ဒီမှာဒီကြောင်လေးထားလိုက်ပါမယ် okay နှိပ်ပါမယ်ဒီမှာရောဒီကြောင်ထားလိုက်ပါမယ် okay နှိပ်လိုက်ပါမယ် filter ထဲမှာရှိနေတဲ့
veranda ထဲမှာရှိနေတဲ့ clouds ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့သူကဒီလိုပုံစံမျိုးလေးရပါတယ်ဒါတော့မိမိလိုတဲ့ color လေးထည့်ပေးလို့ရပါတယ် filter ထဲမှာရှိနေတဲ့ veranda ထဲမှာရှိနေတဲ့ဒီမှာ flat cloud ဆိုရင်တော့သူကဒီထဲမှာရှိနေတဲ့ color တွေကိုပြောင်းပြန်ပြောင်းသွားတာဖြစ်ပါတယ်ပြန်ပြီးနှိပ်ကြည့်လိုက်ပါမယ် filter ထဲမှာရှိတဲ့ veranda တွေက different cloud ကိုနှိပ်လိုက်ပါတယ်ဒါဆိုရင်တော့သူကပြောင်း color တွေကိုပြောင်းပြန်ဖြစ်သွားတာဖြစ်ပါတယ်နောက်တစ်ခုကတော့ filter ထဲမှာရှိနေတဲ့ veranda ထဲမှာရှိနေတဲ့ဒီမှာပါကိုနှိပ်မယ်ဆိုရင်တော့သူကဒီမှာမိမိကြိုက်တဲ့သူကတော့နေရောင်လေးတွေကိုလုပ်တဲ့အခါမှာအသုံးပြုပါတယ်မိမိနေကြိုက်တဲ့နေရာလေးမှာဆွဲထားပေးလို့ရပါတယ်ဒီမှာတော့မိမိကြိုက်တဲ့ပုံစံကိုရွေးပေးလို့ရပါတယ်ဒီရောင်ကြားဆိုရင်တော့သူကနေဖြာထွက်နေတဲ့ပုံလေးကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့သူ့ရဲ့အလင်းပါအလင်းအမှောင်ကိုမိမိကြိုက်တဲ့လိုထားပေးလို့ရပါတယ်โอเคကိုနှိပ်ကြည့်လိုက်ပါမယ်ဟောဒါဆိုရင်တော့သူကဒီမှာနေထွက်နေတဲ့ပုံစံလေးကိုမြင်တွေ့ရမှာဖြစ်ပါတယ်နောက်တစ်ခါဒါဖတာထဲမှာရှိနေတဲ့ veranda ထဲမှာရှိနေတဲ့ left press ကိုနှိပ်ပေးမယ်ဆိုရင်တော့ဒီမှာဒီပုံစံလေးကိုရွေးပေးလိုက်ပါမယ်သူ့ရဲ့အလင်းအမှောင်ကိုတော့မိမိကြိုက်တဲ့လိုထားပေးလို့ရပါတယ်โอเคကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့သူကနောက်ထပ်ပုံစံတစ်မျိုးဖြစ်သွားတာဖြစ်ပါတယ် control ရဲ့ Z ရဲ့နဲ့လိုက်ပြန်ပြီးဆုပ်လိုက်ပါမယ် filter ထဲမှာရှိနေတဲ့ veranda ထဲမှာရှိနေတဲ့ left flag ကတော့ left flag ထဲမှာမိမိကြိုက်နှစ်သက်တဲ့ပုံစံလေးတွေကိုရွေးပေးလို့ရပါတယ်သူကတော့နေအလင်းရောင်လေးကားမီးလေးတွေလုပ်တဲ့ခါမှာအသုံးပြုပါတယ်ဒီနားလေးမှာထားကြည့်လိုက်ပါမယ်โอเคကိုနှိပ်ကြည့်လိုက်ပါမယ်ဒါဆိုရင်တော့သူကဒီဘက်ကနေနေထိုးတဲ့ပုံစံလေးကိုဖော်ပြပေးတော့တာဖြစ်ပါတယ်နောက်တစ်ခုကတော့ filter ထဲမှာရှိနေတဲ့ veranda ထဲမှာရှိနေတဲ့ဒီမှာ attractive effect ကိုfilter ထဲမှာရှိနေတဲ့ veranda ထဲမှာရှိနေတဲ့ attractive effect ကိုနှိပ်ပေးသွားမှာဖြစ်ပါတယ်ဒါကတော့မိမိကြိုက်တဲ့ပုံစံမျိုးကိုရွေးပေးလို့ရပါတယ်ဒီမှာသူ့ကိုနှိပ်လိုက်မယ်ဆိုရင်တော့ဒီမှာတော့မိမိကြိုက်တဲ့ပုံစံမျိုးကိုရွေးပေးလို့ရပါတယ်ဒါကတော့နေထိုးနေတဲ့မီးအလင်းရောင်ထိုးနေတဲ့ပုံစံမျိုးပါကွက်ပြီးတော့ဒီမှာဒါဆိုရင်တော့ဘယ်လိုဖြစ်မလဲကြည့်ပါမယ်မိမိတို့သူထားပေးလို့ရပါတယ်ဒီမှာလည်းအသေးသေးလိုက်ပြီးတော့ပြင်လို့ရပါသေးတယ်ဒါကတော့အလင်းအမှောင်ပါโอเคကိုနှိပ်ပေးပါမယ်ဒါဆိုရင်တော့သူကမီးလောက်လိုက်တဲ့နေရာကိုပဲကွက်ပြီးတော့ဖြူသွားပြီးတယ်ဖြစ်ပါတယ်filter veranda ထဲမှာရှိနေတဲ့ light track extra ကိုနှိပ်ပေးတာဖြစ်ပါတယ်ဒီမှာမိမိကြိုက်တဲ့ပုံစံလေးတွေကိုရွေးပေးလိုက်လို့ရပါတယ်ဒါကတော့သူ့ရဲ့အကြည့်သေးပါမိမိလိုအသေးသေးလိုက်ပြီးတော့ပြင်ပေးလို့ရပါတယ်ဒီပုံစံလေးထားလိုက်ပါမယ် OK ကိုနှိပ်ပေးလိုက်ပါမယ် cancel ကိုနှိပ်မယ်ဆိုရင်တော့ပြတ်သွားမှာဖြစ်ပါတယ် OK ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုရင်တော့သူကဒီမှာလာပုံစံမျိုးလေးပေါ်သွားတာဖြစ်ပါတယ်ဒါဆိုရင်တော့ဒီမှာအဲ့ဒီထဲမှာရှိနေတဲ့ face အကြောင်း stroke အကြောင်းတွေရယ်နားလည်လိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်